ကျတူများနေ့မှာအချင်းတူတူအတွင်မြေမြဲဆန်းဆန်းလက်ထပ်လိုကြတဲ့ဇုံတွေအတွေ့ရည်ရွယ်ကအမေရိကန်ပြည်ထောင်စုလက်စ်ဗီဂတ်စ်မြို့လေးစိမ်းမှာလက်ထပ်ခွင့်လိုက်စင်နဲ့မက်ပုံတင်ခြင်းပြုလုပ်ပေးတဲ့အဆိုရဌာနယာယီရုံးခွဲတစ်ခုဖွင့်လှစ်ခဲ့ပါတယ်။ rivada ပြည်내ကလပ်ခရိုင်အတွဲမှာလက်စ်ဘီဂတ်မြို့မှာရှိတဲ့မဂါရန်နိုင်ငံတကာလေးစိတ်ကအထုပ်အပိုးဝင်ဆောင်မှုဌာနအနည်းမှာလက်ထပ်တိုင်းစဉ်ထုတ်ပေးရေးဖြူရုံးအဖွဲ့မှာယာယီဌာနခွဲတစ်ခုကိုအနာပိုင်းတွေကဖွင့်လှစ်ပေးခဲ့တာဖြစ်ပါတယ်ဖေဖော်ဝါရီ10ရက်နေ့ကနေဖေဖော်ဝါရီ19ရက်နေ့အတွင်းပတ်ကာဒနာပွဲလန်းသဘင်တွေမပါဘဲရိုးရိုးလေးလက်ထပ်လို့တုံနေတွေအတွက်ရည်ရွယ်ကအခုလိုဝင်ဆောင်မှုပေးထားတာဖြစ်ပါတယ် ကျမတကယ်ပဲစိတ်လို့ရှားမိပါဗါတယ်လက်ထပ်ဖို့အတွက်ခရ यान ုံသွားပြီးတန်းစီစောင့်တိုင်းစရာမလိုတော့တဲ့အတွက်စိတ်ပြေစေမှုတွေရှိတော်ဘူးပေါလို့ချစ်သူဖြစ်သူကေရှာနဲ့လက်ထပ်မဲ့တက်ဆက်ပြည်နဲ့ဒါလက်စ်မြို့ကလာတဲ့စတက်ဖနီကပြောဆိုပါတယ်နှလုံးပေါက်လောင်းကစားဝိုင်းတွေခြေကြီးပျော်ပြေးပွဲတွေနဲ့ကဘာအနှံ့ကစုံတွဲတွေကိုဆွဲဆောင်နိုင်စွမ်းရှိတဲ့ American ပြည်တော်စုဂန္ဓာရဒေတာက OA ဆင်းမျိုးလေးမှာလက်ထပ်ခွင့်လိုင်စင်ကြတဲ့ချစ်သူစုံတွဲတွေအနေနဲ့ မင်嘛嘛嘛္ဂလာဝက်ပြူစူတောင်းတဲ့ဖခင်အပေါင်းတွေမှာလည်းတွားရောက်ဝက်ပြူစူတောင်းပြီးမင်္ဂလာအခမ်းအနားကျင်းပနိုင်မှာဖြစ်ပါတယ်။အမေရိကန်ပြည်တော်စုမှာလက်ထပ်မှုပိုင်းဆိုင်ရာဌာနလုပ်ငန်းရှင်တွေကရရှိတဲ့ဝင်ငွေဟာနှစ်စဉ်အမေရိကန်ဒေါ်လာ2ဘီလီယံကျော်ရှိပြီးဒါဟာဒေတာရင်းစီးပွားရေးစည်စည်မှုတွေမှာနိုင်ငံအတွင်းအခြားဘယ်ဌာနဆိုင်ရာကဝင်ငွေထက်မဆိုပိုရှံပါတယ်။လီဗာဒားပြည်နယ်ကလက်စ်ဗီဂတ်စ်မြို့မှာရှိတဲ့ကလပ်တစ်ခုကလည်းတစ်နှစ်ကိုလက်ထပ်ခွင့်လိုင်စင်၈ ,000 ခုအထုပ်ပေးနေတာဖြစ်ပါတယ်။ အဲဒီလက်ကလိုင်စင်1900လောက်ဟာချေသူများနေမှာထုတ်ပေးခဲ့တာဖြစ်ပြီးဒါဟာပုံမှန်တွေริกาတ်သက်နှစ်ဆပုံမူတဲ့လက်ထမှုနှုတ်ဖြစ်ပါတယ်။ American ပြိုင်အောင်စုအတွင်းလက်ထကျတဲ့ဇုံရဲ25တွဲအတိုင်းမှာဇုံရဲတဲတဲထက်ကြော်လွန်တဲ့အရေးအတွက်ဟာ Lesbianism မြို့မှာလက်ထကျတာဖြစ်ပါတယ်။လက်ထကွေလိုင်စင်ထုတ်ပေးတဲ့ဒီအဆီစဉ်ကအရင်အဆင်ပြေတယ်လို့တာမဲယုံပိတ်ထိန်ဖြစ်တဲ့ Favorite လားစီရင်နေစနေနေ့အတွင်းမှာလက်ထကွေလိုင်စင်ရရှိသွားကြတဲ့ကနေဒါနိုင်ငံက L နဲ့ Gil Mafiro ဇုံရဲကတရင်နောက်တွေကိုပြောဆိုခဲ့ပါဗျာ။